ဒီနေ့ကတော့ကျွန်တော် music video ရိုက်ရမယ့်နေ့တွေပေါ့เนาะကျွန်တော်ဒီ music video လေးမှာတနေ့ကုန်ဘလိုတွေလွဲမလဲဘလိုတွေဖြစ်မလဲဆိုတာကျွန်တော်တို့ဒီနေ့စောင့်ကြည့်ပြပါခင်ဗျအခုလောလောဆယ် make up တော့လိုက်နေမှာအဲအခုလောလောဆယ်တော့ကျွန်တော် make up လိုက်နေပါမှာခင်ဗျာကင်မရာပြီးပြီပြီးပြီဟုတ်ပြီးပြီဟမ်တက်ကွေးစတော့မယ်လေဟုတ်ဟုတ်စတော့မလားဟုတ်တယ်ဟာမင်းကဲအင်္ဂလိပ်ကဘာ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 ပြန်လဲအဲ့ကမရအောင်မရအောင်ဒီဥက္ကဋ္ဌဆင်းရတော့မှာဖြစ်ပါလေမဲရကမဲပါတော့မယ်မဲပါတော့မယ်ဟာဒီကောင်ကကျွန်တော်နေ့တည်း7နာရီနေ့နေ့မှာရေဥက္ကဋ္ဌကဆင်းရရမှာဖြစ်ပါလေအေး ready ဒါကြီးကတော့မကြိုက်သေးဘူးဆိုလို့ရေထဲကိုထပ်ဆင်းခိုင်းပါတယ်။နေရာလည်းအရန်ပူပါတယ်။နေရာအရန်ပူပြီးရေရလည်းအေးပါတယ်။အာမင်းသမီးကလည်းအကိတ်ကြီးပဲ။ဟောမဟုတ်ပါဘူးမှားသွားလို့ရေတွေကလည်းအရန်အေးပါတယ်လို့ပြောတာပါ။ချမ်းလေဆိုရင်တော့မြင်းသမားမြင်းစီရဲ့နှာသမားနှာရည်စီးနေပါပြီ။အဟိုတဲခိုင်းနေမှာလေအရာကုန်ရဖွင့်လာတယ်ချမ်းလိုက်ရ။မင်းစော်လင်ကလည်းဟိုတယ်သွားတာ။ဘာမှမဖြစ်ခဲ့ပါဘူးသူငယ်ချင်း။ဟဲ့။အာယုံစရာလားကွာ။မင်းကဘာမှမဖြစ်ခဲ့ဘူး။အာမင်းကပြောနေတယ်။ဟုတ်ရှင်တော့ဆက်ชุดกันซะพี่ชุดเฮ้ยโหลาบิลาบิเนาะฮ่าโหกองไอ้แม่แท้ๆบาปาลาเปียนมีกว่าก้องไก่ไล่ตาฮ่าชุดเดมาบาแม่น่ะเปียนก้องเลยซินซาซูโรซูโรตะคู่ลงมาเว้ยอ๋ามีอ่ะเป็ดตัวเลยอ๋าအဖျားရည်နဲ့တူတယ်ဘယ်ဟာကိုဟိုငါအိတ်ထဲကဒီကိုကျင်နေတော့ရပြီကွာကဲစေးတောက်ပြီးသွားပြီဆိုတော့လူကပြန်လန်းလာပါပြီအဲ happy birthday to you โอเคเอาส่วนหมกပြီးပါပြီဆိုတော့ကျွန်တော်နောက်ဆုံးခန်းပါเนาะ music video နောက်ဆုံးခန်းလေးကိုရိုက်နေပါတယ်ပျော်ပျော်ရွှင်ရွှင်ပါပဲလမ်းလမ်းဆန်းဆန်းပါပဲဒီနေ့ shooting လေးကတော့အောင်မြင်စွာပြီးဆုံးသွားပြီဗျာကျွန်တော်ရဲ့ vlog လေးကိုဒီအချိန်ထိကြည့်ရတဲ့လူတွေအားလုံးကလည်းကျေးဇူးအများကြီးတင်ပါတယ်ဒီဒီကိုဂျင်လေးကိုလည်းကျေးဇူးတင်ပါတယ်ဒီဒီကိုဂျင်လေးရှိလို့ကျွန်တော် shooting ကိုပြီးအောင်ရိုက်နိုင်တာပေါ့เนาะနောက်ဆိုတော့ကျွန်တော်တုံးနေပြီများတော့အားလုံးကျေးဇူးတင်ပါတယ်